မင်္ဂလာပါရှင်စကောက်စီတရဲ့လေချောင်းတိုက်ခတ်မှုကြောင့်ပေါတော်မြို့နယ်ထဲကအရက်တာ P2 10ရောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှမ်းပြည်မြောက်ပိုင်းမိုးမွေးမြို့နယ်အတွင်းရှိတအောင်မျိုးရောင်လွတ်မြောက်ရေးတပ်မတော် TNR ရဲ့တပ်စခန်းကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲခဲ့လို့အဖွဲ့ဝင်3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါဟာဟိုက်ကေသဘောတူညီချက်ကိုချုပ်ဖောက်တာလို့ TNR ကစွပ်စွဲပြောဆိုလိုက်ပါတယ်။ KNP ကပြည်တွင်းစစ်အခြေအနေတွေကိုဖော်ပြထားတဲ့ Loose and Hope မြို့ရှင်ဇက်ကဒါရိုက်တာအသက်22နှစ်သာရှိသေးတဲ့ဂျူမီယာရဲ့စစ်ပွဲကြားကအမှုပညာအကြောင်းကိုလည်းတင်ဆက်ပေးထားပါတယ်။စကောက်စစ်တပ်ရဲ့လေချောင်းတိုက်ခတ်မှုတွေကြောင့်ပေါတော်မြို့နယ်ထဲကအရက်သား P2 ဆယ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်တချို့ပျက်စီးခဲ့တယ်လို့ UAAAA ကထုတ်ပြန်ထားပါတယ်။စကောက်စစ်တပ်ဟာဇွန်လ17ရက်နေ့ကပေါတော်မြို့နယ်မြို့ပေါ်ရက်ကွက်တဲ့တဝန်ချောင်းရွာဖုံးကြီးကျောင်းအနီးဝန်းကျင်မနော်တီရီရွာနဲ့လက်ပံပြားရွာတွေကိုလေချောင်းကနေဘုံကျဲတိုက်ခိုက်မှု၄ကြိမ်ပြုလုပ်ခဲ့တယ်လို့ဒရုန်းနဲ့လည်းဘုံကျဲတိုက်ခိုက်ခဲ့တယ်လို့ UAAAA ကဆိုပါတယ်။စကောက်စီတပ်ရဲ့လေချောင်းတိုက်ခိုက်မှုကြောင့်ပေါတော်မြို့နယ်ထဲကအမျိုးသမီး6ယောက်အမျိုးသား4ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးဦးညင်ညင်အောင်ဆိုတဲ့သူကတော့အပြင်းစားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။စကောက်စီဟာအေအေထိန်းချုပ်ထားတဲ့မြို့ရွာတွေနဲ့တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတဲ့မောင်တော် M တန်တွဲစတဲ့မြို့နယ်တွေအပြင်အနီးနားရှိရွာတွေကအရက်သားပြည်သူလူထုတွေနေထိုင်တဲ့နေရာတွေစီးုံစီးခန်းဈေးစာတင်ကျောင်းဖုံးကြီးကျောင်းစတဲ့နေရာတွေကိုပြင်ပထားပြီးတိုက်ခိုက်နေတယ်လို့ဆိုပါတယ်။ရေကျောင်းလက်နက်ကြီးလေကျောင်းပစ်ခတ်တိုက်ခတ်မှုတွေကိုတစ်နေ့ထက်တစ်နေ့ပိုပိုပြီးလှုပ်ဆောင်နေတယ်လို့အရာခတ်တော်အေအေကဆိုပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမိုးမွေမြို့နယ်အတွင်းရှိတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNR ရဲ့တပ်စခန်းကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲခဲ့လို့အဖွဲ့ဝင်3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါဟာဟိုက်ကီတဘောတူညီချက်ကိုချိုးဖောက်တာလို့ TNR ကစွပ်စွဲပြောဆိုလိုက်ပါတယ်။မိုးမွေမြို့နယ်ပန်တင်ရွာနဲ့မန့်ပိန်ရွာအကြားရှိတအောင်းသက် TNR ရဲ့စခန်းကိုဇွန်လ9ရက်နေ့ညနေပိုင်းမှာစစ်ကောင်စီတပ်ကလေကြောင်းကနေပေါင်900ဘုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာလို့ PSRF TNR ပြန်ကြားရေးတာဝန်ရှိသူလွေရီဦးကပြောပါတယ်။ဇွန်လ10ရက်နေ့ကနေဇွန်လ9ရက်နေ့အထိ TNR တပ်ဖွဲ့တွေရှိတဲ့နေရာတွေဘက်ကစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ဆယ်ကြိမ်ထက်မနည်းပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။ရှမ်းပြည်မြောက်ပိုင်းထဲကကြောက်မဲတီဘောနောင်ချိုမိုးမိတ်မိုးကုတ်မြို့နယ်တွေထဲက TNR ထိမ့်ချုပ်ထားတဲ့နေရာတွေကိုစစ်ကောင်စီတပ်ဖက်ကလေကြောင်းအပြင်လက်နက်ကြီးတွေနဲ့လည်းပစ်ခတ်နေတယ်လို့ဆိုပါတယ်။ရှမ်းပြည်မြောက်ပိုင်းထဲကလာရှုနဲ့မူဆယ်မြို့နယ်ထဲကလည်းစစ်ကောင်စီတပ်ဖက်ကစစ်အင်အားဖြစ်တင်မှုတွေရှိနေတယ်လို့ဒေသခံ B2 တွေကပြောပါတယ်။ကချင်ပြည်ဝိုင်းမော်မြို့နယ်ထဲလက်နက်ကြီးကြီးတွေကြောက်ရပောက်ွဲခဲ့တာကြောင့်အရက်တာ3ယောက်တိတ်ဆုံးပြီး9ယောက်ထပ်မံထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဇွန်လ13ရက်နေ့မှာတော့ဝိုင်းမော်မြို့နယ်နောင်စီဘောရွာကဓမ္မအမှုတော်ဆောင်ဆရာတော်တပါလက်နက်ကြီးထိမှန်တိတ်ဆုံးပြီးအမျိုးသမီးတစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဇွန်လ17ရက်နေ့ကလည်းဝိုင်းမော်မြို့အမတ်တရက်ကွက်ထဲလက်နက်ကြီးကြီးကြောက်ရပောက်ွဲတာကြောင့်အမျိုးသမီးတစ်ယောက်တိတ်ဆုံးခဲ့ပါတယ်။ဇွန်လ10ရက်နေ့ညကလည်းဝိုင်းမော်မြို့နယ်ခတ်ချိုရွာထဲလက်နက်ကြီးကြီးကြောက်ရောက်ပောက်ကွဲတာကြောင့်အရက်သားတယောက်တိတ်ဆုံးပြီး9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဝိုင်းမော်မြို့နယ်ထဲအရက်တာထိခိုက်တိတ်ဆုံးမှုတွေအပြင်နေအိမ်တွေခရီးရန်ဖျားကျောင်းတွေဖုံးကြီးကျောင်းတွေနဲ့ဇေဒီတွေပါလက်နက်ကြီးလက်နက်ငယ်ထိမှန်မှုတွေရှိနေပါတယ်။ဇွန်လ14ရက်နေ့အထိဝိုင်းမော်မြို့နယ်ထဲလက်နက်ကြီးကြောက်ရောက်ပောက်ကွဲမှုတွေအပြင်လေရင်တွေနဲ့လည်းပြန်ဝဲနေလို့ဒေသခံတွေကစိုးရိမ်နေကြပါတယ်။ကချင်ပြည်ဝိုင်းမော်မြို့နယ်ထဲကကုံတွေရင်နဲ့စစ်ရဲအရေးပါတဲ့စစ်ကောင်စီရဲ့တပ်စခန်းတွေနဲ့တနိုင်းမြို့နယ်ထဲကတပ်စခန်းတွေကိုကချင်လွတ်လပ်ရေးတပ်မတော် KNA ကတိုက်ခိုက်သိမ်းယူလိုက်တယ်လို့ KNO KNA ကပြောပါတယ်။ကုစိုးဝေးကတင်ဆက်ပေးထားပါတယ်။ဝိုင်းမော်မြို့နယ်ထဲကစခန်းတွေကိုဇွန်လ17ရက်နေ့မနေ့ပိုင်းမှာ KOKA တပ်မငါလက်အောက်ခံတပ်တွေကတိုက်ခိုက်သိမ်းယူခဲ့တာလို့ KOKA ကပြောပါတယ်။အခုသိမ်းယူလိုက်တဲ့ဝိုင်းမော်မြို့နယ်ထဲကတပ်စခန်းတွေဟာကမ်ပိုင်တီနယ်စပ်ကုံသွေးရေးလမ်းကိုထိန်းချုပ်ထားတဲ့တပ်စခန်းတွေဖြစ်တယ်လို့စစ်ရေးအရေးပါတဲ့စခန်းတွေလည်းဖြစ်တယ်လို့ KOKA တာဝန်ရှိသူကပြောပါတယ်။ဝှချောင်းမထက်73မိုင်လို့ခေါ်တဲ့ရှစ်ဖွေနဲ့ကမ်ပိုင်တီသွားတဲ့လမ်းဆုံးမှာစုပေါင်းဖြစ်တယ်ရှိတယ်အဲဒီခုပေါင်းကိတ်မှာဟန်တိုင်းနေတဲ့
ဟိုစကူပေါ်တော့အဲ့ဒါကိုသိလိုက်တာဖြစ်ပါတယ်အဲ့ဒီဝိုင်းမော်နဲ့အဲစတုံးပဲတွားတဲ့လမ်းကတော့ကမ်ပိုက်ဒီလမ်းဖြစ်ပါတယ်အဲ့လေသူဒီနဲ့နေကြကုံတော်ရဲ့လမ်းကြီးဖြစ်ပါတယ်ဆိုတော့ကုံတော်ရဲ့အတွက်လည်းအရေးကြီးတဲ့စခန်းဖြစ်မှာပါအဲ့ဒါတစ်ချက်နောက်စီးရဲနဲ့ပတ်သက်လို့တော့အဲ့ဒီလမ်းတစ်ခုလုံးကိုလုံဆောင်ရေးယူထားတဲ့စခန်းတွေဖြစ်ပါတယ် စတုံးမြို့တစ်ခုလုံးကိုထိန်းချုပ်ထားတဲ့စစ်တပ်ဗျူဟာကုန်းပါဝင်တက်စကန်9000လောက်ကိုခရိုင်နဲ့ပူးပေါင်းတက်တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာကြောင့်ဝိုင်းမော်နဲ့စတုံးတို့ကျော်မှာစစ်ကောင်စီတက်ကင်းစင်နယ်မြေဖြစ်သွားပြီလို့ဆိုပါတယ်ဝိုင်းမော်မြို့နယ်ထဲကစစ်ကောင်စီတက်စကန်တွေကိုသိမ်းယူနိုင်ခဲ့တယ်လို့ပုံမူကြီးနော်ဘူးကစက်ပြောပါတယ်စမိုင်းဘက်ကတော့ဟိုပြင်းမော်ရွ
တနင်္ဂနွေနေ့ထက်ကစစ်ကောင်စီတက်စကန်ကိုတော့ခေအိုခေအိုတက်မှနေလျောက်ခင်တက်တွေကဇွန်လ၁၀ရက်နေ့ကတည်ယူနိုင်ခဲ့တယ်လို့ပြောပါရယ်စကန်တွေတစ်ခုပြီးတစ်ခုလည်းလို့ဆုံးရှုံးနေရတဲ့စစ်ကောင်စီတက်ကတိုက်ပွဲတွေထက်လက်နက်ကြီးပစ်ခတ်မှုတွေနဲ့လေကြောင်းတိုက်ခိုက်မှုတွေကိုအရင်ကတည်းကပိုပြီးလုပ်နေတယ်လို့ဒေသခံတွေနဲ့ခေအိုခေအိုတာဝန်ရှိသူကပြောပါရယ် လူဦးတော်လေးမှာနိုင်ငံတော်ကလူငယ်တွေဟာလက်နက်ကင်လမ်းစဉ်ကိုရွေးချယ်လိုက်သူအများပြရှိနေပါတယ်အဲ့ဒီထဲကကရင်နီစစ်ပေးဆောင်လူငယ်ဂျူမရီယာလဲပါဝင်ပါတယ်သူဟာလက်နက်ကင်ပြီးစစ်အာဏာရှင်ကိုတွန်းလှန်နေတယ်လို့ကင်မရာကင်ပြီးသူလှုပ်ချင်တဲ့အမှုပညာအလုပ်ကိုလဲလုပ်နေသူဖြစ်ပါတယ်ကရင်နီတော်လှန်ရေးရုပ်ရှင်စကားကိုတိုက်ပွဲတွေကြားထဲကနေပဲရိုက်ကူးနိုင်ခဲ့ပါတယ်သူအကြောင
တစ်ခုပါဒါပေမဲ့တိုက်ပွဲအစ်စ်တော့မဟုတ်ပါဘူးတိုက်ပွဲအစ်စ်တွေကိုအခြေခံပြီးတော့စစ်မြေပြင်မှာရိုက်ကူးထားတဲ့ရုပ်ရှင်ရိုက်ကွင်းတစ်ခုပဲဖြစ်ပါတယ်ဒီရုပ်ရှင်ဇက်ကားကိုအဓိကတာဝန်ယူရိုက်ကူးတဲ့သူကတော့အသက်22နှစ်ပဲရှိသေးတဲ့ခရီးနီစစ်ဘေးဆောင်လူငယ်လေးဂျွန်မီယာပဲဖြစ်ပါတယ်သူဟာစစ်ကောင်စီကိုတော်လှန်နေတဲ့လူငယ်တစ်ယောက်ဖြစ်တယ်လို့တစ်ဖက်ကလည်းသူဝါသနာပါတဲ့အမှုပညာအလုပ်ကိုအခက်ခဲတွေကြားကနေလုပ်နေသူဖြစ်ပါတယ်ဂျူမီယာခေါ်တူတူဟာဂရီနီပြည်ဒီမော့ဆိုမြို့နယ်ငုပလော့ရက်ကွက်မှာနေထိုင်တဲ့ကရင်တိုင်းရင်းသားတယောက်ဖြစ်ပြီးမွေးချင်း၈ယောက်ရှိတဲ့ထဲမှာအငယ်ဆုံးဖြစ်ပါတယ်။သူဟာဆိုရင်အမှုပညာကိုငငယ်ကလေးကစိတ်ဝင်စားခဲ့တဲ့သူတယောက်ဖြစ်ပြီးရုပ်ရှင်ရိုက်ကူးရေးကိုတော့စိတ်အဝင်စားဆုံးလို့ပြောပါတယ်။ဒါကတော့ကိုခုနသား၈ဒါလာမှကိုအမှုပညာဝန္နာပါဆိုမှအဲ့ချိန်မှာကိုတတိထားမိတော့ဘောနော်ဆိုဘလို့ဖြစ်တော့ဒါမဲ့ကိုရဲ့ဒီမချက်တစ်ခုထဲကတော့ဒီရုပ်ရှင်ဒါရိုက်တာတူဦးပေါ့ဂျက်ဖရီကတော့ဂျူမီယာရဲ့လက်ဦးစရာတွေကတယောက်ဖြစ်တယ်လို့အမှုပညာသွေးပါတဲ့သူကိုရိုက်ကူးရေးပညာနဲ့ပတ်သက်ပြီးစတင်လမ်းစဖော်ပေးခဲ့တဲ့သူတယောက်ဆိုရင်လည်းမမားပါဘူးဖုံစစုပ်တလုံးနဲ့အရင်တော့ line လည်းမရှိဘူးအင်တာနက်လည်းမရှိဘာမှမရှိဘူးနော်အဲ့တော့ကျွန်တော်တို့ကဒီဘီဂျူတင်မှလိုက်ကြည့်မှကျွန်တော်ဖုံစုပ်တလုံးနဲ့လိုက်ရိုက်ပြသွားတော့သူလိုက်ရိုက်ပြတော့ဘောနော်အဲ့ကျွန်တော်ရိုက်ရိုက်ရိုက်ကနေသူဟာဟိုသူလက်စိတ်ပါကျွန်တော်ခေါ်လိုက်သူကမငင်းသူအလုတ်ရှိတယ်မသူမငင်းသူကတန်းလို့ဟာလာအဲ့လိုမျိုးရှိတယ်သူကဝါနာဟုံးတော့သူလက်ဝါနာပါဒါမှကျွန်တော်တော့မသိဘူးကျွန်တော်သူတို့ရိုက်ပြီးလုတ်ပြီးနေအော်ကျွန်တော်ဖြစ်ဖြစ်လာဖြစ်လာတော့သူကအဲ့မှာစိတ်စိတ်ဝင်စားတာသူကသူရဲ့မိသားစုကအမှုပညာကိုရေရှည်အသက်မဝမ်းကြောင်းပညာတစ်ခုအနေနဲ့အားမပေးပေမဲ့အခြေခံပညာအထက်တန်းကိုအောင်မြင်ခဲ့ပြီးနောက်မှာတော့အသက်18နှစ်အရွယ်မှာသူစိတ်ဝင်စားတဲ့အမှုပညာကိုဆက်လုပ်ဖို့သူတက်ချင်တဲ့အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက်ကူတွေကိုကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဆက်ပြီးတော့တက်ရောက်ခဲ့ပါတယ်။ First year မှာ first semester ပြီးခဲ့တော့ဘာလို့ဖြစ်လို့လဲဆို COVID-19 အခြေအနေနဲ့ကတော့အဲဟာနဲ့ကိုကကင်မရာတောင်းမကင်ဖူးသေးဘူးပြောရမယ်ဆိုရင်ဘာလို့COVID-19 ကပ်ရောဂါကိုတွန်းလှန်နေတော့2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့မှာစစ်တပ်ကအာဏာသိမ်းလိုက်တာကြောင့်စစ်အာဏာရှင်စနစ်တိုက်ဖျက်ရေးမှာပါဝင်လာခဲ့ပါတယ်။ကိုကလည်းဒီလက်နက်ကင်လက်ဆင်ကိုရွေးမယ်ဆိုရင်လည်းဘလို့ဖြစ်ကိုဝန္နာပါရကိုဝန္နာပါတဲ့ဟာနဲ့တော်လာနိုင်မယ်လို့လည်းအစတည်းကကိုကယုံကြည်ထားမလို့ဘောနော်ဒါကြတော့ဒီလက်ဆင်ကိုရွေးလိုက်ချင်အဖြစ်တာကိုရအကောင်ဆုံးလောင်းတစ်ခုပါပဲပေါ့ဆို
ူဟာအမှုပညာကိုပဲစိတ်ဝင်စားပေမဲ့စစ်အာဏာရှင်ကိုတိုက်ထုတ်ဖို့အတွက်ခရစ်နီအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဗဟိုမိုင်းဌာနမှဝင်ရောက်တာဝန်ထမ်းဆောင်ခဲ့ပါတယ်။စစ်စင်ရေးတွေမှာဆိုရင်လည်းမိုင်းထောင်တဲ့အပိုင်းမှာတာဝန်ယူခဲ့ပြီးတစ်ဖက်မှာလည်းသူဝါဒနာပါတဲ့အမှုပညာကိုပုံဖော်ဖို့တော်လန်ရေးနဲ့ပတ်သက်တဲ့ music video တွေ short film တွေကိုရိုက်ကူးပြီးစစ်အာဏာရှင်ကိုတွန်းလှန်နေတဲ့သူတယောက်ပဲဖြစ်ပါတယ်။သူ့ရဲ့ကင်မရာကင်နဲ့အမှုပညာလက်ဟာမိုင်းကိုလည်းကျွမ်းကျွမ်းကျင်ကျင်ထောင်တက်ပြီးတော့သူထောင်တဲ့မိုင်းကြောင့်စစ်ကောင်စီတပ်သားတွေအများအပြားအထိနာခဲ့တယ်လို့ပြောပြီးတော့ပြောပါရယ်ဒီလိုနဲ့တော်လန်ရေး3နှစ်ကျော်ကာလထဲမှာတော့ခရီနီတော်လန်ရေးတပ်တွေဘက်ကခရီနီပြည်ရဲ့နယ်မြေ80ရာခိုင်နှုန်းကျော်ကိုထိမ့်ချုပ်နိုင်ခဲ့ပြီလို့မီဒီယာတွေမှာအကြေတဝင့်ဖော်ပြခဲ့ကြပါရယ်ဒါပေမဲ့စစ်ပွဲရဲ့သဘောတရားအရနှစ်ဖက်ထိခိုက်တာတွေရှိစမြဲမို့ဒီလိုအောင်မြင်မှုရရှိဖို့ပေးဆပ်မှုတွေဘလောက်ထိကြီးကြီးမားမားရှိနေတယ်လဲဆိုတာကိုနောက်ွယ်ကနေဖော်ပြဖို့သူစိတ်ဝင်စားတဲ့ရုပ်ရှင်ပညာနဲ့မိမောင်းထိုးပြခြင်းခဲ့တာဖြစ်ပါတယ်။ဒါကြောင့်ဆုံးရှုံးခြင်းနဲ့မျောလင့်ခြင်း Lose and Hope ဆိုတဲ့ခေါင်းစဉ်နဲ့တော်လည်ရုပ်ရှင်ဇာတ်ကားကိုရိုက်ကူးဖို့အတွက်ခြေလှမ်းစခဲ့ပါတယ်။ကျွန်တော်တို့စီမဘာရီဆုံးရှုံးပြီးလဲရယူမှုမရှိနိုင်တော့ဆုံးရှုံးမှုဆိုမဲ့လဲဒီကျွန်တော်တို့ကတော့ဒီမျောလင့်ခြင်းနဲ့ရှင်တန်စီခြင်းတော့ဘောနော်ဆိုဘလို့ဖြစ်ကျွန်တော်တို့မျောလင့်ချက်ပန်းတိုင်ထရအောင်တော့ကျွန်တော်ဒီလိုမျိုးစစ်တပ်ခေါ်အားပေးချင်လို့ကျွန်တော်ဒီရုပ်ရှင်ကိုရိုက်ဖြည့်တော့ဘောဟုတ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလည်းတနိုင်ငံလုံးအတိုင်းအတာအနေနဲ့စစ်အာဏာရှင်တိုက်ဖျက်ရေးရုပ်ရှင်တွေအများအပြားထွက်ရှိလာခဲ့ပေမဲ့အဲ့ဒီရုပ်ရှင်ဇာတ်ကားကတော့ခရီနီပြည်နယ်အတွက်ပထမဆုံးတော်လန်ရေးရုပ်ရှင်ဇာတ်ကားကြီးဖြစ်ပါတယ်ခရီနီပြည်မှာရရတဲ့ဘယ်နေရာမှာမဆိုအောင်ဒီအရောရှိနိုင်ရင်တော့ခါချတော့လင်းနေကြီးရလာဒါမို့ကိုရိုက်နေတဲ့ချိန်လောကလွချိုတဲ့နေရာမှာကိုရရတော့မှလေရင်အားလာတယ်ဝဲတယ်အဲ့လိုရှိခဲ့တော့ဘောနော်ဆိုဖောက်ခွေရေးပိုင်းကကျတော့လောကမိုင်းစီနဲ့တုံးတော့ပြင်အားတော်တော်လေးပြင်းတော့ဘောနော်ပြီးဒီထွက်လာတဲ့ဒီရောင်ဒီမြေမို့ညစလေးတွေကလူအစင်ရောတော်တော်လေးကိုထိခိုက်မိတော့ဘောနော်ဆိုဒါတွေကတော့တော်တော်လေးအန်တီရဲ့ကြီးတယ်ဒါအပြင်ဘတ်ဂျက်ငွေကြီးမလုံလောက်တာနဲ့ရုပ်ရှင်ရိုက်ဖို့စက်ပစ္စည်းတွေမလုံလောက်တာတွေကြောင့်ရှိတာလေးတွေနဲ့ပဲအကောင်းဆုံးမဖြစ်ဖြစ်အောင်ရိုက်ကူးခဲ့ရတယ်လို့လည်းသူကပြောပါတယ်ဒီလိုမျိုးအခက်အခဲတွေကြားကနေ9လကျော်အကြာသူကိုယ်တိုင်စူးစမ်းပြီးရိုက်ကူးခဲ့ရတဲ့ဒီ Lose and Hope ရုပ်ရှင်ဇာတ်ကားကိုမလေးရှားဂျပန်နဲ့ထိုင်းနိုင်ငံတွေမှာပြသခဲ့ပြီးဖြစ်ပါတယ်ဒီရုပ်ရှင်ပြသပြီးရလာမဲ့ငွေတွေကိုတော့မြေပြင်ကတော်လန်ရေးရဲဘော်တွေနဲ့စစ်ဘေးရှောင်တွေအတွက်အပါအဝင်ရှေ့ဆက်ပြီးအမှုပညာနဲ့တော်လန်ရေးလုပ်နိုင်ဖို့လိုအပ်တဲ့နေရာမှာအချိုးကျအသုံးပြုသွားဖို့စီစဉ်ထားတယ်လို့ဆက်ပြောပါရယ်ဆေးရှောင်းမှာရောကျွန်တော်ကဒီရုပ်ရှင်အမှုပညာနဲ့ပဲကျွန်တော်ကဆေးမတော်လောင်ဖို့ရှိပါတယ်ဘောနော်ဆိုဘလို့ဖြစ်ဒီတကားပြည့်ရောနောက်တကားရောဒီထက်ကောင်းအောင်ရောကျွန်တော်ကဖန်တီချပြအောင်မှာဘောနော်ဂျူမီယာဟာသူစိတ်ဝင်စားတဲ့အမှုပညာနဲ့ပတ်သက်တဲ့ပညာရပ်တွေကိုစုံကန်းတိုင်အောင်မလေးလာမတင်ယူခဲ့ရပေမဲ့လည်းသူဖြတ်တန်းခဲ့ရတဲ့သူ့ဘဝအတွေ့အကြုံတွေကိုအခြေခံပြီးတော်လန်ရေးကာလမှာပဲသူလှုပ်ချင်နေတဲ့အမှုပညာအလုံးနဲ့စစ်အာဏာရှင်စနစ်တိုက်ဖျက်ရေးကိုဆက်ပြီးတော့လှုပ်ဆောင်သွားမယ်လို့ပြောပါတယ်ရှင်အစစင်းကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစင်းကိုရနာခွင့်ပြုပါရှင်။